Hello, အားလုံးမင်္ဂလာပါ။ထုံးစံနဲ့ကျွန်တော်တို့ debut ပါ character ကျွန်တော်ဒီနေ့ကတော့ဇန်နဝါရီလ31ရက်နေ့ကျွန်တော်တို့ကထုံးစံနဲ့ပဲနောက်မှာ video file လေးမလိုက်ကျွန်တော်သတင်းကောင်းလေးတွေစပြီးတော့ပြောရမစုံတော့မနေ့ကတနေ့တည်းတင်ခေတ္တကဖော်ပြချက်အရဆိုရင်စစ်ခွေးအကောင်ကြီး32ကောင်ကျော်မောဘဖြစ်ပြီးတော့တအူးကတော့အလင်းဝင်လို့ဆိုတော့ဒါကတော့ခေတ္တကဖော်ပြချက်အရဆိုရင်ကျွန်တော်တို့ပထမဆုံးသတင်းကောင်းလေးတစ်ပုဒ်ကတော့စစ်အုပ်စုပြည်နယ်ရုံးဆိုင်ရာဟာခါမျိုးနယ်မှာမနေ့ကဒီကျွန်တော်ချင်းတော်လာရင်တပ်ဖွဲ့တွေနဲ့9နိုင်ကျော်တိုက်ပွဲဖြစ်ပွားပြီးတော့ဟာခါမျိုးနယ်85ရာခိုင်နှုန်းဒီကျွန်တော်တို့ချင်းတော်လိုင်းတက်ဖွဲ့တွေကတိမ့်ပရရှိလိုက်တယ်ကျွန်တော်ဘေးနားမှာဓာတ်ပုံလေးကျွန်တော်ခြာပြထားပါတယ်ဗီဒီယိုဖိုင်လေးရှိပါတယ်အဲ့တော့ဒုတိယသတင်းထူးလေးတစ်ခုကတော့အပမလုံရဲတာဘာမှမရှိဘူးဆိုပြီးတော့တရုတ်နိုင်ငံကဖမ်းဝရမ်းထုတ်လာတဲ့ကြားပြန်ကောင်းဆောင်လေးကိုမင်းညာနေပြီးတော့မှတရုတ်ဘက်ကိုလွှတ်ပြောင်းပေးတယ်ဆိုတော့သတင်းမှာအဲ့တော့ကျွန်တော်တို့ဟိုတလောတဲ့အကိစ္စကိုပြောပါတယ်မင်းအောင်လန်လေးနဲ့သွားခုတ်ပြီးတော့ကြားပြန်ကောင်းဆောင်လေးကိုအရန်ရေးပါတဲ့ကောင်းဆောင်လေးကိုနေပြီးတော့မှဝှက်ထားပေးတယ်ဆိုတဲ့ကိစ္စကိုအခုဆိုရင်တော့မင်းညာတရုတ်နိုင်ငံနေပြီးတော့ထီကိုလေးနဲ့လာခေါ်ပြီးတော့လွှတ်ပေးလိုက်ဆိုတဲ့ကိစ္စကို BBC ကလည်းတင်ထားပါတယ်ဖမ်းမရန်ထုတ်ထားတဲ့ကိုကံတရေ3ဦးကိုလည်းတရုတ်လက်ကအလိုက်ပြီးတဲ့နေပြည်တော်အထက်ကိုတည်တံ့လေးရင်နဲ့လာခေါ်တာပါတယ်เนาะအဲ့တော့ BBC ကရရှိလာတဲ့စီးရင်ရဆိုရင်တရုတ်ဘက်ကနေနောက်ဆုံးဖမ်းမရန်ထုတ်ထားတဲ့လုပ်ငန်းရှင်10ဦးတည်းက6ဦးကိုလွှဲပေးခဲ့တာဖြစ်ပါတယ်အဲ့ဒီ6ဦးတည်းကလောလောဆယ်မှာစစ်ကောင်စီကလွှဲပြောင်းပေးတဲ့ဒုတိယကိုဒီကျွန်တော်တို့ဩဂရဟောင်းဥပယ်ဆောင်ချိန်နဲ့တူသားပါမယ်ပြီးတော့ဒီကျွန်တော်တို့နေကြားဆောင်တက်ဖို့အကြံပေးနေကိုကဲအဖွဲ့ဩဂရအိုးဝေဆန်းပါမယ်ကိုကံအချမ်းသာဆုံးဖိုလီလိုက်လုပ်ငန်းဥဆောင်သူကျွန်တော်တို့ဥရှိုဝါပေါ့တို့ကပါဝင်ပါတယ်ဆိုတော့လောလောဆယ်တော့ဒီကျွန်တော်တို့ဒီလေးကိုမင်းညာနေပြည်တော်မှာတရုတ်ဘက်ကလေးနဲ့လာခိုးတဲ့ဗီဒီယိုဖိုင်လေးလည်းကျွန်တော်နောက်မှာခြားပေးထားပါတယ်ဆိုတော့ကျွန်တော်တို့နောက်ထပ်သတင်းတစ်ခုကတော့လူစုမရသဖြင့်နိုင်ငံရေးပါတီများအင်အား9000တောင်ပြန်စစ်ကောင်စီကရှော့ချပေးပါတယ်ဆိုတော့အိုးမှာကိုကိုကြီးတို့ပါတီလို့မျိုးကိုရဲ့ပိုင်းတွင်းမှာဒီကျွန်တော်ခွေးတို့ဘောက်ကနေပြီးတော့နေရာရချင်းနဲ့ကိုကိုကြီးပါတီဆိုရင်ဘလောက်ပဲပြည်သူ့ဘက်ကဆိုဖင်ကုန်းအွန်လိုင်းပစ္စည်းလောလောဆယ်မှာပါတီထောင်ပေးဆိုရင်လူတသိန်းပြည့်မှရမယ်ကိစ္စကိုကိုကိုကြီးပါတီကလူ9000တောင်မပြည့်ဘူးဆိုတော့စစ်ကောင်စီရဲ့ရှော့ပေါပေးပြီးတော့အတင်းရတယ်မှာသူတို့ဘက်ကပြည်သူ့ဆန္ဒမပါဘဲနဲ့ရုပ်ောက်ပဲလုပ်ဖို့ဒါကမနေ့ကသူတို့ဘက်ကထုတ်ပြန်လာတဲ့ဟာလို့ကျွန်တော်ပြန်ပြီးတော့တင်ပြတာပါအဲ့တော့ကျွန်တော်နောက်မှာအယူဆုံးကြည့်ရမယ်ဗီဒီယိုဖိုင်လေးကဆော့ဆော့ကျွန်တော်ပြောထားတဲ့မင်းအောင်လိုင်းတို့ကနေပြည်တော်မှာပွက်ပေးထားတဲ့ကြားဖြန်ကောင်းဆောင်တွေကိုမင်းညာတရုတ်နိုင်ငံကိုလွှဲပြောင်းပေးတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်စပြီးတော့ကြည့်လိုက်အောင်ကြည့်နော်ကွာ။ဒီညဒီဗီဒီယိုလာပြီးတော့ခေါ်ရတယ်ဟွ။ဒီလိုစမ်းမှာသူတို့ဘက်က၄ဦးပဲလွှတ်ပြောင်းပေးထားတာနော်။အဲ့တော့တရုတ်ဘက်ကဖမ်းမရန်ထုတ်လာတာကျွန်တော် BBC ကဖော်ပြထားတဲ့အတိုင်းပဲ။ဖမ်းမရန်ထုတ်လာတဲ့10ဦးတွေကကျွန်တော်4ဦးလား6ဦးလားမသိဘူးအဲ့လောက်ပဲလွှတ်ပြောင်းပေးနိုင်တယ်ဆိုတော့ကမင်းတို့ကောင်တွေခိုးပါရက်ကဘောမတွေမြင်တယ်နော်ပြောလိုက်ရပါတရုတ်တန်ယုံရှင်ကိုသွားပြီးတော့ဆန္ဒပြတော့ဟိုမှာနေပြည်တော်မှာဖွက်ထားတာဒီလိုတရုတ်ဘက်ကနေပြည်တော်ထိကိုလာပြီးတော့ဖမ်းဆီးတော့မင်းတို့ဘလောက်တွေတောင်ရှက်ဖို့ကောင်းလို့ဆိုမင်းအောင်လန်ပေါင်းခိုးစားထားပြီးတော့နေပြည်တော်မှာလင်းရင်နဲ့သွားခေါ်ပြီးတော့ဖွက်ထားပေးတဲ့ကိစ္စကိုတရုတ်ကသိလို့လာခေါ်ရတာဆိုတော့မင်းတို့ကောင်တွေရှက်တတ်မယ်ဆိုမင်းတို့အောက်တန်းစားဘောမတွေလဲသေးလို့ရပြီဆိုကျွန်တော်ကနန်းဖက်ကခလိုက်ရ123တက်ကနေပြီးတော့မင်းအောင်လည်းစစ်ခွေးတက်ကနေတင်းချီရမ်းပြီးလာတဲ့လက်နဲ့ခရီးကနေဘလောက်ကြီးတော့များလဲဆိုလို့ဗီဒီယိုဖိုင်လေးကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာ။ဘောင်တို့ကတော့ဒါကတော့ဒီကမှဒီကိုနည်းလာတော့နော်။ကဲကြည့်အောင်ဗျာ။ဟုတ်ပါ။ဟိုမှာဂျမ်းပါလေးပဲပါတယ်။ဂျမ်းပါ။ဟိုမှာကြည့်အောင်။ဘောင်ဖိုင်ဖိုင်ဒီရောဂျမ်းပါဒီရောမင်းစစ်ဒီရောဘုံလေးကပဲပေါ့။ແນ່ນໍຫມົດນໍແມ່ນເອົາລະອະລູເປຈິດດີຫນາຍລောက်ຊິເຄຄຸມາຊິເດນໍອືມໂຕແລ້ວນາຫມໍເວີອະຍောက်ດີໂອ້ຕໍມະຕໍມະລະຄ້ອງກັບເດကဲနော်မိသားတွေလမ်းများအလုံးနေပြီးတော့ဆိုတဲ့အတိုင်းပဲကျွန်တော်ညီကိုတွေအောင်မြင်ပါစီပါနော်ဆောင်းမဆိုင်အပန်းတို့တပည့်ပြုလို့ရလက်ခုတ်ဒီချင်းစောင်းတော့ဒီချင်းကျွန်တော်မောင်မလေးနဲ့ကနေနေကြရုံအပန်းချက်တပည့်ပြုလို့ရလုံဆောင်မများလူမှုကွန်ရက်တွေမှာစက်နေနေတာကိုသိရှိရပါတယ်အဲဒီလိုလုံဆောင်မများတော့ဒီလိုအနေနဲ့လိုက်ပါလုံဆောင်မှုတော့ကစစ်တပ်အာဏာသိမ်းမှု၃နှစ်ပြည့်တဲ့ဖေဖော်ဝါရီလတရနေ့မှာအတန်းတိတ်တပည့်နဲ့အဖြူရောင်လှုပ်ရှားမှုပြုလုပ်သွားမယ်လို့အထွေထွေတပည့်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကကြေညာလိုက်ပါတယ်
တော့အဲ့တော့ဗီဒီယိုဖိုင်လေးတို့ကျွန်တော်ကြားထဲမှာမဖြတ်ဖက်နဲ့ဆက်တဲ့ကြည့်လိုက်တာကျွန်တော်ရှင်းပါလေနောက်ဖက်ကဒီကျွန်တော်ခါလိုက်ရတင်းစီရမိတဲ့မရောက်နိုင်စစ်တက်ကအလှူကြီးပေးတဲ့တရင်ကောင်းလေးနဲ့ကျွန်တော်နောက်မှလည်းမနေ့ဖြတ်မှကြားရောက်မှကျွန်တော်ဖေဖော်ဝါရီလ1ရက်နေ့မှာကျွန်တော်တို့ရဲ့အဖြစ်ရောကမ်ပိန်းတပိတ်မှာကျွန်တော်မောင်တို့မတွေပေါင်းပေးပါအောင်လို့ကျွန်တော်ပြောချင်တယ်မရောက်နိုင်စစ်ခွေးတက်ကတော့အလုံးသေးတိုင်းပဲဒီနေ့ညဆိုရင်တော့ရက်ခွက်တွေလိုက်ပြီးတော့ loss speaker ကြီးနဲ့ over lay ကိုကျွန်တော်တို့မနေ့ဖြတ်မှပြုတ်လို့မယ်ဒီ white campaign မှာပါဝင်သူတွေအကုန်လုံးအရေးယူမယ်ဘာညာဆိုပြီးတော့ဒါမှလည်းကျွန်တော်မောင်တို့မတွေတက်နိုင်တယ်တော့ကျွန်တော်တို့ဒီအဖြစ်ရောကမ်ပိန်းမှာပေါင်းပေးပါအောင်လို့ကျွန်တော်ပြောချင်တယ်ဘောနော်မရောက်နိုင်စစ်ခွေးတက်ကအာနာယူခဲ့တာ3နှစ်တင်းတင်းလေးပြီးခဲ့ပြီကျွန်တော်တို့ရဲ့ dollar in ခေးရတယ်3နှစ်တင်းတင်းပြီးခဲ့ပြီဆိုတော့ကဒီ campaign မှာအလုံးပေါင်းပေးပါအောင်လို့ကျွန်တော်တို့တိုက်တွန်းချင်နေဆိုတော့ကျွန်တော်နောက်မှာ ARB time ကတင်ဆက်ထားတဲ့အပမအားသေးလို့နည်းမြေတွေမသိမ်းသေးတာပါဆိုတော့ကျွန်တော်သတင်းလေးကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ကျန်းပြည်နယ်တောင်ပိုင်းဒီပြည်နှံကူဆက်လာတဲ့ dollar in တက်ဖွဲ့တွေရဲ့မျိုးသိမ်းတက်ဖွဲ့တွေကိုစစ်ကောင်စီကမတော်လှန်နိုင်ခင်မှာအပမအားသေး၍မျိုးတွေကိုခေတ္တလက်လွတ်ထားခြင်းဖြစ်တယ်လို့စစ်ကောင်စီတပ်တွင်းနဲ့တပ်ထောက်ခံသူတွေကဝါဒဖြန့်ထားတယ်လို့သိရပါတယ်။ဆုံးရှုံးသွားတဲ့နေမျိုးတွေကိုစစ်ကောင်စီအနေနဲ့အခုလိုချင်ရင်အခုပင်ပြန်လည်တိုက်ယူရရတော့လေ။အပမအားသေး၍ဒါလက်လွတ်ထားရတာဖြစ်တယ်လို့တပ်ထောက်ခံသူတွေကဝါဒဖြန့်ထားတယ်လို့ဒီအရီတိုင်းတင်းထဏာကစုံစမ်းသိရပါတယ်။စီတိုင်းမျိုးကိစ္စနဲ့ပတ်သက်ပြီးအရွှေ့ပြောင်းနေရှိတယ်ကြားတယ်။အရွှေ့ပြောင်းကတော့ရှိမှာပဲအဘကကောင်းမယ်ထင်တယ်လို့လုပ်ပေးနေတာ။အခုရှမ်းတောင်တို့ရခိုင်တို့ဆိုတာလေတိုင်းပြည်အလွယ်လေးအဘမအားသေးလို့သာလှှတ်ထားတာလို့အလဲပိုင်းတိုင်းရှိရာရှိတပ်မိသားစုဝင်တူတာ ARV တိုင်းကိုပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကဟုံးမလင်းမြို့နယ်ရှိရွှေပြည်မြို့တစ်ကိုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်သိမ်းနိုင်ခဲ့ရာအခုလက်တလုံးမှာရှမ်းနီပြည်သူစစ်တပ်နဲ့စစ်ကောင်စီတပ်တို့ပူးပေါင်းကပြန်လည်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်အဲ့လိုတိုက်ခိုက်ပြီးနောက်အဲ့ဒီရွှေပြည်မြို့ကိုစစ်တပ်ကပြန်သိမ်းနိုင်ပြီဖြစ်တယ်လို့တပ်ထောက်ခံသူတွေကအောင်ပွဲခံနေကြပြီစစ်ကောင်စီအနေနဲ့တမျိုးပြီးတမျိုးပြန်လည်သိမ်းယူနိုင်မှာဖြစ်တယ်လို့ဝါဒဖြန့်လျက်ရှိပါတယ်စစ်ကောင်စီကအဲ့လိုဝါရဖြန့်နေတော့လေလက်ရှိအခြေအနေမှာမူတော်လိုင်းတပ်ဖွဲ့တွေအနေနဲ့အရှုံးပေးအညံ့ခံခြင်းမရှိဘဲရွှေပြည်ရေးမြို့ကိုဆက်လက်ထိန်းချုပ်ထားဆဲဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တွေစီကသိရပါဗျ။စစ်ကောင်စီတပ်တွင်းနဲ့တပ်ထောက်ခံသူတွေကြားတရင်လွင်ထားတဲ့လက်လွတ်လိုက်ရတဲ့မြို့တွေကိုစစ်ကောင်ဆောင်ပိုင်းတွေကမအားသေးလို့လက်လွတ်ထားခြင်းမဟုတ်ဘဲလက်ရှိမြေပြင်အခြေအနေကစစ်တဲအင်အားယုံနေနေပြီးတပ်ဖွဲ့စည်းပုံပြက်နေတဲ့အတွက်ဒေသခံတွေကိုပြည်သူစစ်ဖွဲ့စည်းတာတွေအထိပါလှုံ့ဆော်နေတာကိုတွေ့ရပါဗျ။ဖွဲ့စည်းထားတဲ့ပြည်သူစစ်တွေကိုလက်နက်ပြည့်စုံတပ်ဆင်နိုင်ခြင်းမရှိဘဲတက်ဆင်ပြီးတဲ့လက်နက်ဒီမှာလဲ BA63 နဲ့ဒေသခံ PDF တွေကိုတင်ဆက်ရမိတဲ့လက်လုတ်တနက်တပတ်နွမ်းများတာဖြစ်တယ်လို့ပြည်သူ့စစ်စုဆောင်နေသူနဲ့နှီးဆက်သူစီကသိရပါဗျ။ပြူတွေကိုတက်ဆင်ပေးထားတဲ့လက်နက်တွေကိုကြည်လာနဲ့စကားဆမှာလက်နက်ခဲရဲ့အနှင်းမမီတာကိုပြနေတယ်။ပြူတွေကိုအပြည့်အဝမယုံကြည်ရလဲပါတာပေါ့။ဒီပြူတွေကိုတိုင်းရင်းသားဒေသတွေကိုလွတ်ဖို့မရှိတော့ဘူး။မကွေးစကိုင်းအတွက်ရည်ရွယ်ထားပုံရတယ်။ဘလို့ပဲပြောပြောစီရေးအတွေ့အကြုံနှစ်နှစ်ကျော်ရှိထားတဲ့ local PDF တွေကအရေးတာတာပေါ့လို့တက်တွင်းတရေမိက ARB တိုင်းကိုပြောပါတယ်။စစ်ကောင်စီကစစ်မျက်နှာဖွင့်ထားတဲ့နေမီတွေမှာမြေတိုးပင်စစ်ရှုံးနေပြီဖြစ်တော့လေအဘအားဒီနဲ့နေမီတွေကိုပြန်လည်တိုက်ယူနေဆိုတဲ့ဝါဒဖြန့်မှုကိုစစ်တပ်အတိုင်းဝိုင်းနဲ့တပ်ထောက်ခံသူတွေကယုံကြည်နေတော့လေစီရေးပြင်းထန်နေတဲ့ဒေသတွေကတပ်ထောက်ခံသူတွေနဲ့တပ်မိသားစုဝင်တွေမှာမျိုးကြီးတွေကိုအရေးပေါ်ထွက်ပြေးတိမ်းရှောင်နေရတာကိုတွေ့ရပါတယ်အလားတူစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကသူဆုံးရှုံးခဲ့တဲ့နေမီတွေကိုနေမီခွဲဝေအုပ်ချုပ်ခွင့်ယူရတဲ့အတွက်လက်နက်ကင်လမ်းစဉ်နဲ့တောင်းဆိုခြင်းဟာတရားမဝင်ပဲလွတ်တော်ရဲ့အတည်ပြုချက်လိုတယ်လို့ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့စည်းဝေးမှာပြောကြားခဲ့ပါတယ်။နောက်အဲ့တော့ဘာလဲဟိုဘက်ကကအော်တက်ဆာဘောမာတွေသူတို့တက်မလို့ထောက်ခံတဲ့လူတွေဘလို့တွေဝါဒဖြန့်နေတာအခုကျွန်တော်တို့အခုချိန်ဒီကိုသိမ်းနိုင်နေတဲ့ဒီကျွန်တော်မျိုးပေါင်း36မျိုးအဘာမအားသေးလို့ပြန်မသိမ်းတာပါဆိုပြီးဝါဒဖြန့်နေရေဆိုတော့ကမင်းတို့ကောင်တွေစာမတက်ပင်မတက်နာလပင်လို့ပြောမင်းတို့ကောင်တွေမနာနဲ့တော့ငါမနေစောစီးပြောရင်ငါမောင်တို့မတွေကြည့်နေလို့အကုသူတွေများမှဆိုင်လို့အဲ့တော့ဒါကျွန်တော်နောက်မှနောက်ဆုံးတပုတ်နေဒီကျွန်တော်တို့လာစီကျွမ်းနဲ့ဘာဖို့တချင်းဆိုပြီးတော့ကျွန်တော်တို့တချင်းကောင်းလေးတပုတ်နေကျွန်တော်အဆုံးသတ်ထားပြီးတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်လာစီကျွမ်းနဲ့ဘာဖို့ဆိုလဲကျွမ်းနေသူတန်းနေသူပေါ့တို့ပါဘူးလေလာစီကျွမ်းနေရက်ကဖူလာကွင်းအဲရင်သာတနက်ပြည့်ကျွမ်းနေသူတန်းနေသူပေါ့တို့ပါဘူးလေကျွမ်းတော့ကျွမ်းနေတဲ့တနက်ပြည့်ပါတယ်အမပြီကအပူဟာအချင်းမဟုတ်ပါဒါပေမဲ့သူအထာနဲ့သူပဲပေါ့ဟေသူများကရှစ်တလန်းတူအောင်ကြည့်တဲ့အချိန်မပူရရောက်သေးကြအောင်ချနိုင်တယ်ဟုတ်ကဲ့နောက်တိုင်းသားတွေမြင်စီကနေသူတက်နေသူပေါ့တို့ပါကလာစီကြောင့်နေရက်ကပူလိုပါခွဲတိ
yin da re ta na pi chwan ne tu ta ne tu po do pa pu la chwan no chwan ne pa ta ta na pi ba re kaung lai da ga no a lo ko da ka le chin lo da ba le me ye thin no mo lwe lai ni so so wa de u yi be pyan pi lo so wa da so chin lo dilo mi ta chin le di mya mya le di sat nai ba de su taung le chin lo ga chin lo do pa pu wa la si chwan so ta chin le ne be chin lo di ni me ne pai le ya lo ဘောမာတွေဗီဒီယိုဖိုင်တွေမှာပါပဲကျွန်တော်နိုင်ငံရေးအကြောင်းတွေပဲကျွန်တော်စူးစီးတိဆက်ပေးထားဆိုတော့ကျွန်တော်မွန်မားရေးလဲစစ်ကျင်နာမှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်နောက်ဆုံးပြောချင်တာကတော့ကျွန်တော်မွန်မားတွေ PRF မှာကျွန်တော်တို့ February လတွင်တက်နေတယ်ဆိုတော့ကျွန်တော်ထောက်ပံ့သတ္တရအဖြစ်ပောင်းပေးပါအောင်လို့ကျွန်တော်ပြောချင်တယ်ပြီးတော့ကျွန်တော်မလန့်ဖြံမှာကြားရောက်မယ်ကျွန်တော်တို့ရဲ့အဖြစ်အောင် campaign ဒေါ်လာရင်းခီ3နှစ်ပြည့်တဲ့အနေနဲ့ Silent တပိတ်မှာလဲပူပေါင်းပောင်းပေးပါအောင်လို့ပြောနေတယ်ကျွန်တော်ကတော့ထုံးစံနိုင်မယ်ညနေကျမှပဲနောက်ထပ်ဗီဒီယိုဖိုင်တွေတစ်ပုံနဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေI'm not afraid to die.